မမခောက်ဆွဲတဲ့အချိန်တမိနစ်ပို့ပြောရတဲ့အတွက်အရသာကပူပူဆက်ဆက်ချင်းငံလေးနဲ့တောက်လို့ကောင်းတယ်။အမဲဆွပြုတ်ချင်းဆက်ဟင်းကြိုလေးကိုအရန်ဟင်းပွဲနေနဲ့တောက်မလား။ဒါမှမဟုတ်ရင်ကျွန်တော်လိုအရက်သမားအတွက်အကြီးတစ်ခွက်ကောက်ကောင်းချက်မလားဆိုတာဒီဗီဒီယိုကြည့်မယ်ဆိုလို့ရှိရင်တော့အသက်16နှစ်ပြည့်ပါကျင်တော့အသက်16နှစ်မပြည့်ဘူးဆိုလို့ရှိရင်အရန်မိဘနေနဲ့ဒီလာပြီးတော့ကြည့်ပါမဲဆိုပြောရဟင်းကြိုမှာကြတော့ငရုတ်သီးလော်မွေ့မွေးလေးလိုအပ်ပါတယ်ဒါကြောင့်ဦးလေးထဲမှာစီလေးအတင့်တင့်ထည့်မယ်ပြီးလို့ရှိရင်တော့မီးကိုအနေနဲ့တော့ဖွင့်ပြီးငရုတ်သီးလေးတွေခုလိုအနီအောင်လေးတွေတန်းလာပြီးအမဲအောင်လေးဖြစ်ချင်လာပြီးဆိုလို့ရှိရင်တော့တဝက်ကိုထောင်းမယ်နောက်ထပ်တဝက်ကိုကြတော့ဘေးမှာခဏလေးထားထားပေးပါအရသာနဲ့အမွေးကြိုင်ကြတော့ဂျင်းဇပလင်ရှောက်ခါရွက်ကြက်သွန်နီးခန်းကျင်သီးတာမြာသီးကိုသုံးမယ်မဲသားကိုကြတော့ကျွန်တော်အရန်ကိုနူးညံ့တဲ့ lip eye ဆိုတဲ့နေရာလေးကိုရွေးပြီးတော့သုံးထားပါတယ်တကယ်လို့ဒီထက်နူးညံ့တဲ့အသားတွေနဲ့ရွေးသုံးမယ်ဆိုရင်လည်းသုံးလို့ရပါတယ်နော်ဒီဟင်းကြိုကြတော့အချိန်ကြာကြီးမချက်တဲ့အတွက်ကြောင့်အနေတော့အတုံးပပလေးတွေလီထားပေးပါအချိန်ရတဲ့သူဆိုလို့ရှိရင်လည်းအမဲသားလေးတွေကိုနူးဣနေအောင်ပြုတ်ထားပေးရင်လည်းရပါတယ်ကဲဒါဆိုလို့ရှိရင်တော့ပပဆူတဲ့ဦးလေးထဲမှာဂျင်းနေထဲမှာပပလီထားတဲ့ဆပလင်ထဲမှာကြက်သွန်နီထဲမှာခန်းကျင်သီထဲမှာအရသာကိုကြတော့ခနောဝတ်တာတုံလေးရှိရင်ထည့်လို့လည်းရပါတယ်ကျွန်တော်ကြတော့အသားမုတ်လေးထည့်ထားပါတယ်ငါးငန်းပြားရည်လေးအသင့်တင့်ထည့်မယ်နော်ဖုံးလေးလုံအောင်ပိတ်ပြီးတော့ပပဆူလာအောင်ပြန်ပြီးတော့ချက်ပါမယ်ပပလေးတစ်ခေါက်ပြန်ဆူလာပြီဆိုလို့ရှိရင်တော့အပေါငန်းအရသာလေးမြည်လို့ရပါပြီ good အားလုံးကိုတော်ပြီဆိုလို့ရှိရင်တော့ရှောက်ခါရွက်လေးထည့်ပြီးလို့ရှိရင်ပပလေးဟာတဲ့အမဲသားလေးတွေထည့်ပါမယ်ဒီအမဲသားကညီနန်းရလို့ရှိတော့လုံးဝညီနန်းမရပါဘူးเนาะနည်းနည်း quality ကောင်းတဲ့အမဲသားလေးကိုရွေးပြီးတော့ချက်ပါတကယ်လို့နူးနူးအီးလေးစားခြင်းလေဆိုရင်စောနာကကျွန်တော်ပြောထားတဲ့အတိုင်းပါပဲသူ့ကိုအချိန်နှစ်နာရီလောက်ပြီးပွားရင်နူးအောင်ပြုတ်သွားလို့ရှိရင်တော့ဒီလိုလိုက်ပြီးတော့ချက်တောင်းနိုင်ပါတယ်အဖုံးလေးကိုလုံအောင်ပိတ်ပြီးဟင်းချိုအိုလေးပပပြန်ဆူလာအောင်တဲပါမယ်ပပပြန်ဆူလာပြီဆိုလို့ရှိရင်တော့ထောင်လာတဲ့ငရုတ်သီးအကြက်မုတ်လို့ထည့်ပါမယ်အချင်အတွက်ကြတော့တံမြာသီးလေးကိုညှစ်ထည့်လို့ရပါပြီတံမြာသီးညှစ်ထည့်လိုက်တဲ့အချိန်မှာအောက်ကမီးလေးကိုပိတ်ပြီးလို့ရပါပြီဒီထက်ပိုချစ်ချင်းလေးကြိုက်တယ်ဆိုလို့ရှိရင်တော့ဆာလကာရီလေးကိုပြောင်းသုံးလို့ရပါတယ်ဆာလကာရီကအရန်ချင်တယ်ဒါကြောင့်ကျွန်တော်မကြိုက်ပါဘူးနောက်ထပ်အမွေးကြိုင်လေးတစ်ကြတော့နုံနုံလေးစင်ထားတဲ့ကြက်သွုံမိတ်လေးတွေကိုထည့်မယ်ပြီးလို့ရှိရင်တော့နန်းနန်းမင်းလေးအတင့်တင့်ထည့်မယ်နော်မကြိုက်လို့ရှိရင်မထည့်လည်းရပါတယ်ရှာနန်းနန်းလေးပါကြိုက်တယ်ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်အနန်းလေးလည်းလုံးဝမွေးပြီးတော့အမီးအတွက်ဆိုလို့ရှိရင်လုံးဝကိုပြီးပြည့်စုံတဲ့ဟင်းကြိုလေးတစ်ခွက်လည်းဖြစ်ပါတယ်ဆက်ဆက်လေးလည်းကြိုက်ချင်တယ်ဟင်းကြိုအိုးလေးလည်းပုံမှန်လေးလာချင်တယ်ဆိုလို့ရှိရင်တော့လော်ထားတဲ့ငရုတ်သီးအချောက်တောက်လော်လေးလေးထည့်လို့ရပါပြီမမားခောက်ဆွဲပြုတ်တဲ့အရသာကောင်းပြီးချစ်ချင်းဆက်ဆက်ဂရင်းပြက်နေတဲ့သူတွေကိုအခုလိုအမဲဆွပြုတ်ဟင်းကြိုလေးချက်ပြီးတော့တိုက်ကြည့်ကြည့်ပါအရသာကောင်းလုံးလို့ဟင်းကြိုချက်ပြီးတဲ့သူတော့မိသွားနိုင်တဲ့အရသာမျိုးလေးပဲဖြစ်ပါတယ်ကဲကျွန်တော်နဲ့အတူသွားပြီးတော့တောက်လိုက်ရအောင်ဗျာဟင်းကြိုတွေကတော့ပူလေးပဲနော်ရောင်းကောင်းဒီဗီဒီယိုကြည့်မယ်ဆိုလို့ရှိရင်တော့အသက်16နှစ်ပြည့်ပါကျင်တော့အသက16နှစ်မပြည့်ဘူးဆိုလို့ရှိရင်အိမ်ရမိဘနေနဲ့ဒီလာပြီးတော့ကြည့်ပါချီးရဟင်းကြိုရပူတဲ့အချိန်ကဂျင်းပါလို့ဟင်းကြိုကပူတယ်နော်ပြီးလို့ရှိရင်ဒီအသားလေးတွေကမနူးဆိုလို့ရှိရင်တော့နော်နူးရလွယ်တဲ့အသားကိုတနင်္လာပြုတ်ပြုတ်သွားလို့ရှိရင်အခုလိုဟင်းကြိုတွေပြန်ပြီးတော့ဆက်ချက်အရမ်းမိုက်တယ်
ငဲ့တယ်ရတာအဲ့တော့ချက်ကြည့်ပါရန်ရောက်လွယ်ကူတော့လဲစားလို့တော့ကောင်းတယ် good not have to do them type တော့တွေ့မှာ